မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာမစုတီဆောင်တင်စုလင်ရင်ချင်းမူရေမြတ်သောဆောင်ပညာလူအမတ်စဉ်32ကန်ထူးရှင်မောင်ရနိုင်စုဖြစ်ပါလိမ့်ခင်ဗျာကျွန်တော်ကကန်ထူးရှင်ဖြစ်ခွင့်ရပြီးတဲ့နောက်ပိုင်းမှာဆရာမသတ်မှတ်ထားတဲ့တချင်းအပုပ်ရေအတွက်တိုင်းကိုအချိန်6လအတွင်းမှာပြီးမြောက်အောင်မြင်အောင်စူးစမ်းတိခတ်နိုင်ခဲ့သူလည်းဖြစ်ပါတယ်အဲ့ဒီလိုအချိန်6လအတွင်းမှာဆရာမရဲ့စီကံရည်တွေနဲ့အညီဆရာမသတ်မှတ်ထားတဲ့တချင်းအပုပ်ရေအတွက်တိုင်းကိုအောင်မြင်စွာတိခတ်နိုင်ခဲ့တဲ့အတွက်ဆရာချစ်လွမ်းမိုးနိုင်စောင့်လုပ်ငန်းကနေပြီးဆုချတဲ့စောင့်အသက်စစ်စစ်တလုံးကိုလည်းကျွန်တော်ရရှိပိုင်ဆိုင်ခဲ့ပြီးဖြစ်ပါတယ်ဆိုတော့ကျွန်တော်လိုပဲအမှန်တကယ်ကြိုးစားလိုစိတ်ရှိကြတဲ့သူတွေစောင့်အသက်စစ်စစ်တလုံးကိုတကယ်အရင်အချင်းအစ်စ်အမှန်နဲ့ကြိုးစားပြီးရယူလိုစိတ်ရှိတဲ့သူတွေမြမမှုမြမရိုးရာနဲ့မြမဂီတကိုနှစ်သိမ့်မြတ်နိုးပြီးထိမ့်သိမ့်လိုစိတ်ရှိကြတဲ့သူတွေအတွက်တရင်ကောင်းတစ်ခုပါနေတာကတော့ဆရာမစောင်းတင်းစုတွင်ရင်ကျင်းမှုရဲ့42ကြိမ်မြောက်မြတ်သောစောင်းပညာအလူကန်ထူးရှင်ရွေးချယ်ဖွဲ့ကြီးမှစည်ရင်ပေးလို့ရနေပြီဆိုတဲ့အကြောင်းဖြစ်ပါတယ်ခင်ဗျာမြတ်သောစောင်းပညာအလူအမှတ်စဉ်42အတွက်ကျွန်တော်ရဲ့ Telegram နံပါတ်ဖြစ်တဲ့39006936888မှာဆရာမသတ်မှတ်ထားတဲ့စီကံချက်တွေနဲ့အညီလာရောက်စာရင်းပေးသွင်းလို့ရပြီဆိုတဲ့အကြောင်းကိုကျွန်တော်တင်ပြအောင်ပါလို့ပါတယ်ခင်ဗျာ